မင်္ဂလာပါ PDC group မှာကြိုဆိုပါရစေဒီဗီဒီယိုမှာတော့ Ranger 2 wireless camera ကိုဖုန်းနဲ့ဘယ်လိုချိန်မလဲ Ranger 2ရဲ့ function တွေကဘာတွေဖြစ်မလဲဆိုတာပြောပြပေးမှာဖြစ်ပါတယ်ပထမဆုံး imou application ကို download ရပါတယ်ကျွန်တော် Google Store App Store မှာလည်း download ရတယ် Google မှာလည်း scan ဖတ်ပြီးတော့အတွက်တကူ download ရတယ်ဆိုတော့ application ရပြီဆိုရင်တော့နောက်တစ်ခုရေးကြည့်တာ Gmail account တစ်ခုရှိဖို့လိုတယ် Gmail account တစ်ခုရပြီဆိုတာ ਨੇ ကျွန်တော် sign as ကိုပေါ့ sign as ကိုနှိပ်မယ် sign as မှာ country မှာမြန်မာရွေးမယ် nation နှိပ်မယ်ဒီ email မှာတော့ကျွန်တော်ခုန Gmail နာမည်ကိုရေးမယ်ပေါ့password တော့ကိုချိုင်းနေတာပေးလို့ရတယ်ဒါလေးကိုမှန်ချပြီးတော့ဒီအောင်နေလိုက်ရမယ်အဲကျွန်တော် Gmail ကိုကုတ်ပို့ပေးလိမ့်မယ်အောက်ကုတ်ကိုဒီထဲကိုပြန်ထည့်ရမယ်ကုတ်ထည့်ပြီးရင် okay ကိုနေဒါဆိုရင်တော့ကျွန်တော်imou account ပေါ့ create လုပ်ပြီးသွားပြီပေါ့နောက်တစ်ဆင့်ကတော့ကျွန်တော် Ranger 2နဲ့ချိန်ဖို့အတွက်ဒီအပေါ်ထောင်းကဒီ plus လေးကိုနှိပ်မယ်ဒီမှာ scan လုပ်ရမယ်ပေါ့ဒီမှာကျွန်တော် scan QR code scan လုပ်လည်းရတယ်အဲ့လိုမျိုးနဲ့ဒီ serial number ကိုထည့်ပြီးတော့လည်းအဲ့လိုရတယ်ပေါ့ကျွန်တော်ကဒီ QR code နဲ့လုပ်မယ်ကျွန်တော်လုပ်ဖို့အတွက်ဒီ Ranger 2ရဲ့ဒီအောက်ခြေမှာ QR code ရှိတယ် QR code scan လုပ်ရမယ်ပြီးတော့ကျွန်တော် next နှိပ် Wi-Fi ပေးရမယ်ပေါ့ Ranger 2 Wi-Fi ချိန်ဖို့အတွက်ကျွန်တော်ဒီ Wi-Fi ကိုရွေးမယ်Wi-Fi password ရိုက်မယ် finish နေမယ် but the green light ဥစားလေးကိုမှန်ရှင်းမယ် finish နေမယ် finish နေမယ်ဒီနေရာမှာတော့ခဏဆောင်ပေးရတယ်ဒါဆိုရင်တော့ကျွန်တော် Ranger 2နဲ့ချိန်တာပြီးသွားပြီပေါ့နော်ဒါ view ကြည့်မယ်ဒါတော့ကျွန်တော်ဒီလေးလုံးတက်ထားရင်တော့ကျွန်တော် string အောင်ကြည့်လို့ရတယ်ဒါကတစ်ခုတည်းချိန်နေဆိုတော့ double တက်နေလိုက်ရတယ်ဒါကတော့ HD နဲ့ SD ပြောင်းတော့ဒီ string ကိုကျွန်တော်ဒီတပ်ပွင့်ရိုက်ချင်တယ်ဆိုတော့ဒီ snapshot လေးနေပြီးတော့ရိုက်လို့ရမယ်တူပြီးတော့ပြောချင်တော့ဒီမှာပြောလို့ရမယ်ဒီ string ကိုလည်း record လုပ်ချင်တယ်လုပ်လို့ရမယ်ပေါ့ဒါကျွန်တော်လိုအပ်တယ်လို့ချိန်လို့ရတယ်နောက်ဒီအပေါ်တောင်းမှာရှိတဲ့ဒီ share device ပေါ့ဒီကတော့ကျွန်တော်တခြားလူတွေကိုပေါ့ device share ပေးခြင်းလဲဆိုရင်သူ့ Gmail နဲ့ချိန်ပြီးတော့ device share ပေးလို့ရတယ်ဆိုဒီအတန်နားထောင်ခြင်းလဲဆိုရင်တော့ဒီ speaker လေးကိုဖွင့်လို့ရတယ် hello record ကြည့်ခြင်းလဲဆိုရင်တော့ဒီ view history record နဲ့ဒီမှာ SD ကိုပြောင်းလိုက်ပြီဆိုရင်ဒီမှာ record ကိုကြည့်လို့ရတယ်ပေါ့ဒီနေရာမှာrecord ကြည့်နေတာကိုလည်းကျွန်တော်ဒီ video ကို capture လုပ်လည်းလုပ်လို့ရတယ်ဒီ video မှာတော့ Ranger 2ကိုဖုန်းနဲ့ချိတ်ဆက်ပြီး Ranger 2ရဲ့ function တချို့ကိုပြပြပေးခဲ့တာဖြစ်ပါတယ်သိလို့သမျှကိုလည်း comment chat box မှာမေးမြန်းနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်